အားလုံးပဲအင်္ဂလိပ်စာကိုလေ့လာနေကြတဲ့မိတ်ဆွေများအားလုံးကျောင်းသားကျောင်းသူများအားလုံးမင်္ဂလာပေါင်းနေပြည်တော်ကြပါစေလို့ဥစွာနှုတ်ခွန်းဆက်ပါတယ်ခင်ဗျာကျွန်တော်တို့မိတ်ဆွေတို့တွေစိတ်တော်ကဒုက္ခတွေစိတ်တော်ကတွေစိတ်ပီစီမှုတွေများတဲ့ကာလတွေကိုဖြတ်ကျော်နေကြရတာကိုဒီတိုင်းလေအသိပါတယ်အဲ့ဒီဒုက္ခတွေအဲ့ဒီစိတ်တော်ကတွေစိတ်ပူပန်မှုတွေအနေပြီးတော့မှအမြန်ဆုံးကျွန်တော်ပါဝင်အမြန်ဆုံးလွန်မြောက်နိုင်ကြပါစေစိတ်ပျော်ရွှင်စေမယ့်အရာတွေသတင်းကောင်းတွေပဲအမြန်ဆုံးကြားပါစေကျွန်တော်ကဆန္ဒပြုပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ရဲ့ကြောကြော language channel တွေပြီးတော့မှမိတ်ဆွေတို့ကိုထူးခြားကြိုဆိုပါတယ်ခင်ဗျာကျွန်တော်ဒီနေ့မိတ်ဆွေတို့ကိုမျှဝေပြီးတော့မှသင်ကြားပေးနေတဲ့သင်ခန်းစာကတော့ vocabulary business vocabulary လေးတွေကိုဆက်လက်ပြီးတော့မှသင်ကြားပြီးမှဖြစ်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်းပဲ subscribe မလုပ်ရသေးဆိုတော့ရှင် subscribe လုပ်ခဲ့လို့ရပါတယ်ခင်ဗျာ okay ကျွန်တော်တို့စပြီးတော့မှသင်လိုက်ကြရအောင်ဟောတာစကားလုံးလေးတွေကိုname name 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 နာမည် son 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 တာ son son တာ and ant ant နှစ်၎င်းပြင် and ant ant၎င်းနှစ်၎င်းပြင် ant ရပါတယ်နော် and ant နှစ်၎င်းပြင် nephew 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 to နော် nephew ဆိုတူ ဆိုတာကဦးလေးရဲ့တူပြောတာတော့ရိုက်တဲ့တူပြောတာမဟုတ်ဘူး nephew ဆိုတာသွေးသားတော်ဆက်တဲ့တူကိုပြောတာ nephew nephew to daughter doctor daughter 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 သမီး daughter daughter သမီး niece niece တူမ niece niece တူမ father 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 အဖေ father father အဖေ mother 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 အမေ mother mother အမေ uncle uncle ဦးလေး uncle uncle ဦးလေး aunt aunt adore aunt adore aunt adore enemy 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 ရန်သူ enemy ရန်သူ friend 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 မိတ်ဆွေ friend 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 မိတ်ဆွေ friend friend မိတ်ဆွေ lover lover ချစ်သူ lover lover ချစ်သူ monk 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 ဘုန်းကြီး monk monk ဘုန်းကြီး monk ဘုန်းကြီး nun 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 သီလရှင် nun nun သီလရှင်
C CHILLI chili CHILLI chili ငရုတ်သီး CHILLI chili ငရုတ်သီး SERVANT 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 အစေခံSERVANT servant အစေခံ BROTHER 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 ညီအကိုညီအကို brother ညီအကို SISTER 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 နမအမ SISTER sister နမအမ HUSBAND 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 လင်းယောက်ျား HUSBAND husband လင်းယောက်ျား COUSIN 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 ညီအကိုမောင်နှမ COUSIN cousin ညီအကိုမောင်နှမ GRANDFATHER grandfather yeah grandfather အဖိုး GRANDMOTHER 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 အဖွာ grandmother အဖွာ BOY boy FRIEND friend boyfriend boyfriend ယောက်ျားရည်စား boyfriend ယောက်ျားရည်စား boyfriend ယောက်ျားရည်စား GIR sorry GIRL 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 FRIEND friend girlfriend girlfriend မိန်းမရည်စား girlfriend မိန်းကလေးရည်စားမိန်းမရည်စား girlfriend မိန်းမရည်စား GIRL girl FRIEND friend girlfriend မိန်းမရည်စား BABY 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 ကလေးနေဆိုသူငယ် BABY baby ကလေးနိုးဆိုသူငယ် EGGXဥ EGGX ဥ ဘဲဥကြည့်ဥငှက်ဥပေါ့နော် EGGX ဥဘဲတို့ကြက်တို့ငှက်တို့ EGGX ဥကဘဲဥကြည့်ဥငှက်ဥ EGGX ဥ DRIVER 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 ကားမောင်းသူ driver ကားမောင်းသူ DRIVER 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 ကားမောင်းသူ driver ကားမောင်းသူ JOURNALIST journalist
journalist journalist journalist သတင်းစာဆရာ journalist သတင်းစာဆရာ typist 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 လက်နေစေရိုက်သူ typist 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 လက်နေစေရိုက်သူ typist လက်နေစေရိုက်သူ sewer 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 စချုပ်သမားအချုပ်သမားနော်စစ်စချုပ်သမားအချုပ်သမား sewer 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 စချုပ်သမားအချုပ်သမား bean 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 ပဲဒီတောင် bean bean ပဲဒီတောင် bean ပဲဒီတောင် manager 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 စီမံသူပေါ့နော်ညီမတို့ဆိုရင်စီမံသူ manager ဒါစီမံခန့်ခွဲသူစီမံသူ manager manager စီမံသူ manager စီမံသူနော်ဒါဝါဒစကားလုံးလေးဖြစ်ပါတယ်လက်ကူတဲ့ဝါဒစကားလုံးလေးဖြစ်ပါတယ်ဒီစကားလုံးလေးတွေကိုအရာကြည့်ရမှာဖြစ်ပါတယ်အမြဲတမ်းမမိနေအောင်ဟိုတစ်ခါလေ့ကျင့်ပါတစ်ခါကြက်မှတ်ပါဒါဒီစကားလုံးတွေကdaily use နေ့စဉ်သုံးဝါဒဒီ vocabulary စကားလုံးလေးဖြစ်ပါတယ်ဒါတွေကအမြဲတမ်းကိုယ်နဲ့အမြဲတမ်းသုံးနေတယ်နှစ်ပတ်ဝန်းကျင်မှာလည်းသုံးနေတယ်အမြဲတမ်းလည်းပဲစကားပြောနေရပြီစာရေးနေရပြီအမြဲတမ်းသုံးတဲ့စကားလုံးတွေဖြစ်ပါတယ်အဲ့ဒါဒီစကားလုံးတွေကိုရအောင်ကြည့်ပေးပါအားလုံးပဲနော် okay ကျွန်တော်ရဲ့သင်ခန်းစာလေးကတော့ဒီလောက်ဖြစ်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်းပဲ subscribe မလုပ်ရသေးရင် subscribe လုပ်ပေးရပါတယ်ခင်ဗျာ okay today our lesson that's all see you next lesson may you be happy and healthy all my students okay bye bye